ဒီဆောင်ဖြစ်ပုံဖြစ်နေရကျွန်တော်ရန်ကုန်နဲ့ဖြတ်ဆက်ညဆောက်ကိုဝယ်ရတယ်ဝယ်ပြီးမှကျွန်တော်ဆက်မှုဆောင်မောင်ဝါဆက်မှုဆောင်တော့ဒီကောင်ချိန်တယ်ချိန်တော့ဒီကောင်ကဝင်းလို့ဖြစ်လာတာဝင်းလို့ဖြစ်လာပြီးတော့ဒီကောင်ကျွန်တော်ဆောင်ဖြစ်ဖို့အတွက်ကတရုတ်ပြည်နဲ့အဆောက်ဝယ်ရတယ်အဲ့မှာရောက်အဲ့အဆောက်တွေရောက်လာတဲ့အချိန်မှာကျွန်တော်ကဖြတ်ဖြတ်ပြီးတော့အဲ့ပေါ်မှာခင်းရတယ်အဲ့ဝင်းကိုခင်းရတယ်ဝင်းကိုခင်းပြီးတော့ဒီပေါ်ပြပုတ်ထုတ်ရတယ်လားခေါင်းခေါင်းကြွလာအောင်ပုတ်ထုတ်ပြီးမှကျွန်တော်ဆက်နဲ့တခါပြန်ချိုးရတယ်ချိုးရတဲ့ချိန်မှာဒီပေါ်ဝင်းဆောင်လို့ဖြစ်လာဖြစ်တာရဲ့မူဆယ်လန်းနေပိတ်ခါရကြောင့်မလို့တရုတ်ပစ္စည်းရဲ့အစားညီမတို့အထင်ကြီးပုံပြီးတော့ရောင်းရတာပေါ့နော်ဆောင်းနေရတော့အလုံသမားပိုင်းအနေနဲ့ဆိုရင်ကတော့အလုံသမားတွေပုံပြီးတော့တင်းတင်းကြဲကြဲလုံနိုင်နိုင်တယ်ပေါ့နော်နေတိုင်းနေတိုင်းပေါ့နော်သူစားဝတ်နေရတဲ့ပုံစံကတော့မလိုဘူးပေါ့ဟိုအလုံသမားပိုင်းကတော့တော်တော်ကြီးတို့ချက်လာတယ်သူတို့လည်းတော်တော်ကြီးအဆင်ပြေလာတယ်ပေါ့နော်ဒင်းတော်ပြောင်းလဲရတော့အဲ့သူကုံညမ်းတက်တဲ့ပုံမှာပဲမူတည်ပြီးတော့ညီမတို့ပြောင်းလဲပေးရတာပေါ့သူရဲ့တချို့ကြတော့လည်းဈေးနှုန်းဈေးများတော့ကြာတချို့ကြာလည်းမဝင်ကြဘူးပေါ့နော်ဒါပေမဲ့လို့တချို့အကုန်လုံးတရုတ်ဈေးတွေရောအကုန်လုံးတက်နေကြတာသိရတဲ့အတွက်ကြောင့်မလို့တချို့မဖြစ်မနေဓမ္မတွေကြတော့ဝင်ကြတာပေါ့ကိုရဲ့အဲ့လိုမျိုးပေါ့ဈေးနှုန်းကတော့ညီမတို့ဒီတိုင်းပုံမှန်ဈေးတိုင်းပဲအမြတ်ကအဲ့လိုမျိုးလုပ်ထားပါဘူးဒီကွာဈေးမျိုး5မျိုးတော့ခေါ့ပါပါမျိုးမထုံးမှာသူကအခင်းဆိုတာကြောကင်းမအဲ့ကောင်ကတယောက်ခင်းဖြစ်ပါတယ်အဲ့ကောင်ကဖောက်တဲ့သူရောထောင်းနဲ့ဖောက်ရရှိပါတယ်သူ့ရဲ့ကြီးရဆိုင်ရေးပေကွာဆိုင်ကြတော့သုံးကောင်သုံးကောင်ရှိတယ်သူ့ရဲ့ကြီးရကြတော့ရေးတော့နေပုံက6ပေကွာ9ပေကအဲ့လိုရှိပါတယ်ဒီမိုးစားလုံးရောင်းရပါတယ်။ဒါမဲ့လို့ဟိုဆောင်းရတီမှာကြာရနော်။ခဒီပါရောခြီသားရောနှမျိုးလုံးလုံးရတဲ့အတွက်ကိုဆောင်းရတီမှာဘုံရောင်းကောင်းပါတယ်ဟုတ်။မနေ့တုန်းကဆိုရင်တော့ဒီလိုရာတီမှာဆိုရင်ညီမတို့ဒီခြီသားပိုင်းနေတိတ်မတုံးတော့ဘူး။ခဒီပါလိုင်းကိုတုံးတာပေါ့နော်။ဒါမဲ့လို့ဒီနေ့ကျတော့တော်တော်ကြီးခဒီပါလိုင်းရောခြီသားလိုင်းရောနှမျိုးစလုံးတုံးရပါတယ်ဟုတ်။ကတော့ပဲခါတိုင်းနှစ်တည်းစာရင်ပေါ့ဗျာ။ဟာလုပ်ငန်းကတော့ပိုးပြီးတော့ဖြစ်တာပေါ့။ခါတိုင်းနှစ်တည်းကတော့လုပ်ငန်းတော့အော်ဒါကြကြတယ်လို့ပေါ့ဗျာ။နားရကြပေါ့။ဒီနှစ်ကတော့တိတ်ပြီးတော့ကြီးကြီးကျယ်ကျယ်တော့မနာဘူးဗျာ။ဒါစားဝတ်နေရလေလေပြီးပြီးလေလေလေးဖြစ်တာပေါ့။တရက်ကဒါ60 90ပေါ့။လောကားနဲ့တွေ့မယ်ဆိုရင်ဒါ1000ကျွဲ1300ဟာလောက်ပေါ့ဗျာ။လုပ်ငန်းကိုင်ငန်းကလည်းအဆင်ပြေတယ်။အော်ဒါတွေကလည်းဒါမပြတ်မပြတ်ကြပေးနေတာဆိုတော့ပေါ့ဗျာ။ဒါသူတို့လှုပ်ရှင်ကလည်းဒါအနားရဘူးပေါ့။လုပ်ငန်းကဒါတွင်နေတော့ဒါကွဲမရှိရင်ဒီပြင်းဆက်ကိုပြောင်းခဲ့တယ်။ဒီပြင်းဆက်ကမရှိဘူးဆိုရင်ဒီပြင်းဆက်ကိုပြောင်းခဲ့ပြီးတော့ဒါသူတို့ကတော့လည်ပတ်မှုပြောင်းလို့အဆင်ပြေအောင်ကြည့်ကြပြီးတော့သူတို့ကတော့ထည့်ပေးနေပေါ့။ဒါကျွန်တော်တို့ချုပ်တဲ့လူတွေကလည်းလုပ်ငန်းရှင်အဆင်ပြေအောင်ကြည့်ကြပြီးတော့မနာရအောင်အော်ဒါကြကြတယ်လို့ပို့နိုင်အောင်ချုပ်တဲ့လူတွေပေါ်ကလည်းတောင်းဝန်ကြည့်အောင်ကိုယ်ချုပ်ပေးကြတာပေါ့ဗျာအဲမိနစ်တုန်းကတော့ဒီချိန်ဆိုရင်ကတော့ဒီချိန်မစသေးဘူးမလိုက်သေးဘူးပေါ့ဒီနှစ်တော့
ကျွန်တော်တို့စတာရက်20လောက်တော့ရှိပြီ price ဆိုတဲ့ရင်းကျွလာလောက်မှစတာအဲ့ဒီချိန်မှနိုင်နိုင်လောက်ရတာပေါ့2လ3လဆိုရင်အလုံးလုံးပဲဒီနှစ်ကတော့ဒါပထမဦးဆုံးဆိုရင်းလုပ်ရတယ်ပြီးကြတော့လုပ်ငန်းကလည်းမနာပါဘူးဈေးကလည်းပေးဆိုးပါဘူးဆင်ပြေတော့ကကျမတို့ကဒါပြရားပေးသလိုပါပဲကိုလုပ်ငန်းမရှိတဲ့အချိန်မှာဒီလိုလေးလိုင်လိုင်လေးလုပ်နေရတော့ဆင်ပြေပါတယ်တိပါလုံးလည်းဆင်ပြေကြပါတယ်တိပါလုံးလို့လို့ဒီလုပ်ငန်းမဲလုပ်စားကြတာပါ